ပုံမြင်ရပရိသတ်ကြီးမင်္ဂလာပါခင်ဗျာပုံမြင်ရရဲ့ပင်နဲ့တည်ဆက်သူကျွန်တော်ထောင်းလင်းကနေအားလုံးကိုနှုတ်ခွန်းဆက်တာလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလမ်းမလို့ဆဲဖို့တော့ subscribe လဲလုပ်သွားပေးရပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ရဲ့ပုံမြင်လေးကိုစားလိုက်ကြရအောင်ဒီနေ့ပြပြပေးမယ့်ပုံမြင်လေးရဲ့နာမည်ကမောင်လူညာမညာတော့ပါတခါတော့ကမောင်လူညာဆိုတဲ့လူတယောက်ရှိပါတယ်သူဟာငယ်စဉ်ကလေးဘွားတွေကကလေးချင်းချင်းပေါ်မှာလိမ်ညာပြီးအစားအစာကစားစရာတွေကိုယူခဲ့ပါတယ်။နောက်ဆုံးကြတော့သူ့ရဲ့မိဘတွေပေါ်မှာတော့မှလိမ်ညာတဲ့အကျင့်ကိုလုပ်ခဲ့ပါတယ်။သူဟာတနေ့တနေ့ဘသူ့ကိုဘလို့လိမ်ညာပြီးအမျက်ထုတ်ရပါမလဲလို့ပဲစဉ်းစားနေလေးရှိပါတယ်။ဒါကြောင့်သူ့ရဲ့နာမည်အရင်ပြောက်ပြီးတော့မောင်လူညာလို့အများကခေါ်ဝေါ်ကြတာပေါ့။တနေ့တော့သူ့ရဲ့ဘေးကတခြားရွာကိုသွားစရာရှိတဲ့အတွက်မောင်လူညာကိုသူနဲ့အတူတူလိုက်ခဲ့ဖို့ခေါ်ပါတယ်။ပြီးတော့လမ်းကြီးတွက်အသားငါးပါတဲ့ဓမင်းတို့ကိုတည်ခဲ့ဖို့လည်းပြောလိုက်ပါတယ်။သူ့ရဲ့ဘေးကရှေ့ကသွားနေတယ်။မောင်လူညာကတော့နောက်ကနေတဖြည်းဖြည်းပဲလိုက်လာပါတယ်။ကြာတော့မောင်လူညာဟာနောက်ကျကြံနေခဲ့တာပေါ့။သူကအစကတည်းကမလိုက်ချင်တဲ့လူကိုရှေ့ကသွားတဲ့ဘေးဟာသူ့သားမောင်လူညာကိုလှဲ့ကြည့်တော့ပါမလာခဲ့ဘူးလေ။ဒါကြောင့်ဓမင်းဆာဆာနဲ့လမ်းဘေးတစ်ပင်ရိပ်မှာစောင့်နေလိုက်ပါတယ်။မောင်လူညာဟာအတော်လေးကြာမှရောက်လာတာပေါ့။ဒါကြောင့်သူ့အဖေကထမင်းတို့ရော်လို့မေးလိုက်တာပေါ့။ကျွန်တော်စောစောတုန်းကပဲလမ်းပေါ်မှာတွန့်ပစ်ခဲ့တယ်လို့မောင်လူညာကပြောပါတယ်။မင်းဘာဖြစ်လို့အဲ့လိုလုပ်ရတာလဲ။အဖေကမထွက်ခင်ပြောခဲ့တယ်မဟုတ်လား။အဲ့ဒီထမင်းတို့ကလမ်းကြီးအတွက်ဆိုလို့လမ်းကြီးကိုပေးရမယ်ထင်လို့လမ်းပေါ်မှာပေးပစ်ခဲ့တာလေ။ဒါနဲ့ပဲသူ့ရဲ့အဖေကအရန်ကိုဒေါသထွက်သွားတာပေါ့။မင်းလောက်မိုက်တဲ့ကောင်တခါမှငါမတွေ့ဘူး။ငါနဲ့မလိုက်ခင်နဲ့တော့သွားအိမ်ကိုပြန်ကြည့်။ငါလမ်းကြီးမှာဖြစ်နေလို့ပေါ့ကွာ။အိမ်ပြန်ရောက်ရင်တော့မင်းတော့အသေးပဲ။ထို့သူပြောစကားမောင်းထုတ်လိုက်ပါရင်။မလိုက်ချင်မနဲ့လိုက်လာရတဲ့မောင်လူညာဟာအိမ်ကိုပြန်လှည့်ပြီးပြန်လာပါရင်။ဒါပေမဲ့သူ့ရဲ့အဖေတခြားရွာကပြန်လာရင်သူ့ကိုရရဆက်ဆက်ရိုက်တော်မယ်ဆိုတာသိနေရလေ။ဒါကြောင့်အဖေပြန်မရောက်ခင်ထွက်ပြေးဖို့ကြိုတင်စဉ်းစားမိပါရင်။အိမ်ကိုရောက်လို့သူရဲ့အမေကိုတွေ့တော့ငိုယူပြောပါတယ်။မေရင်အဖေရောတည်ပြီးလမ်းကြီးမှာမွေကိုက်လို့တည်တာပဲ။အဲ့ဒါရွာနီးချိုးဆက်ကလူတွေကအဖေအလောင်းကိုတယ်လာနေကြတယ်။ကျွန်တော်ကအရင်ရောက်အောင်ပြေးပြီးပြန်လာပြောထားတာ။အလိုပြောလိုက်တော့သူရဲ့မေဟာဝမ်းနဲ့ကြေကွဲစွာနဲ့ငိုကြွေးနေတာပေါ့။မောင်လူညာကဆက်ပြီးပြောပါသေးတယ်။အဲ့ဒီရွာသားတွေကလူတစ်ဖက်သားကိုအင်မတန်ကိုမှကူညီတက်ကြတယ်ဗျ။ဒါကြောင့်သူတို့ကိုထမင်းကြီးမှဖြစ်မယ်။အိမ်ကဝက်ကိုကျွန်တော်တက်ပြီးတော့ချက်ကျွေးလိုက်မယ်တော့မေအမေကလည်းငိုနေရင်းကခေါင်းငိမ့်လိုက်တာပေါ့မောင်လူညာဝက်ကိုတက်ပြီးတော့ကြက်ကြနနာကင်ပါတယ်ပြီးတော့သူတယောက်တည်းအတော်များများကိုစားပြက်လိုက်တယ်လေကြံတဲ့ဝက်သားကင်ကိုတိတိကျကျသိမ်းထားလိုက်ပါတယ်နောက်မှကြာခင်ပါပဲသူ့ရဲ့ဖေပြန်ရောက်လာပါတယ်ဒီတော့သူ့အလိမ်တွေပေါ်လို့အရိုက်ခံရတော့တာပေါ့နောက်ပြီးတော့လဲမင်းလိုတားမိုက်မျိုးငါ့အိမ်မှာမထားဘူးမင်းမျက်နှာကိုလည်းမကြည့်ချင်တော့ဘူး။သွားဘယ်တော့မှငါ့ရဲ့အင်ရဲ့ကိုမနှင်းနဲ့တော့ထို့သူစူပူချိန်ပေါင်းကနှင်းထုတ်လိုက်ပါတယ်။မောင်လူညာကကြံတဲ့ဝက်သားကင်တချမ်းကိုထုတ်ပိုးပြီးတော့ပခုံးပေါ်မှာထန်းကအိမ်ကနေထွက်လာခဲ့ပါတော့တယ်။လမ်းကြီးမှာတော့ရွာတရွာကိုဖျက်လာခဲ့ပါတယ်။မောင်လူညာကအင်မတန်ကက်ဆင်းနေတဲ့မြေဦးတဲ့ဘိုးကြီးတယောက်သူ့ရဲ့အင်ရှိဦးရင်ထဲမှာတူးဆွနေတာကိုတွေ့လဲရပါတယ်။ဦးကြီးကျွန်တော်ဝက်သားကင်ပေးမလို့လာတာပါ။မောင်လူညာရဲ့စကားကိုကြားတော့ကက်ဆင်းနေတဲ့ဖိုးကြီးဟာဝမ်းသာအားရနဲ့ခြံစကားကိုဖွင့်ပေးလိုက်တာပေါ့ဒီဝက်သားကြီးကိုကျွန်တော်လူတလောက်ပဲလှီးဖြတ်ယူမယ်ကျန်တာတွေအားလုံးပေးခဲ့ပါမယ်လမ်းကြီးတစ်ချောင်းလုံးတင်ရပို့ရတာအင်မတန်ကိုမှပင်ပန်းတာပဲမောင်လူညာကပြောလိုက်ပါတယ်ဒါနဲ့မောင်ရင်ဘာနဲ့ထည့်ယူသွားမှာလဲထည့်စရာကောင်းမပါဘူးလားအဖိုးကြီးကမေးတော့အလားဦးကြီးစီကမြေဦးတိတိလေးတလုံးလောက်ငှားပြရစီဗျာကျွန်တော်အတွက်အိုးနဲ့အပြည့်ရရင်လုံလောက်ပါတယ်ငါမနေပါနဲ့ကွာငါကအိုးပုတ်တမှာပဲအိုးတွေအများကြီးရှိပါတယ်မင်းလူချင်းနဲ့အိုးကိုယူသွားပါအဖိုးကြီးကပြောပြောဆိုဆိုနဲ့ထိုင်ရာကနေထားလိုက်ပါတယ်နေပါစေဦးရဲ့ကျွန်တော်ပါသားဦးကြီးရဲ့ဇနီးစီကတွားတောင်းလိုက်ပါမယ်ထို့သောဆိုကမောင်လူညာဝက်သားကင်ကြီးကိုထမ်းပြီးတော့အဖွားကြီးရှိရာအိမ်တော်ဘေးဘက်ကိုခတ်တုတ်တုတ်ရှောက်သွားပါတော့တယ်အဖွားကြီးကမိဖို့ထဲမှာချက်ပြုတ်နေတာပေါ့ဘွာအဖွားရဲ့ယောက်ျားကဟောဒီဝက်သားကင်ကိုပို့ခိုင်းလိုက်တယ်ပြီးတော့ကျွန်တော်အတွက်ရွှေတို့ပေးလိုက်ဖို့လဲမှားလိုက်ပါတယ်
မောင်လူညာရဲ့စကားကိုအဖွားကြီးကမယုံသင်ကနဲ့ကြည်နေတာပေါ့။မြန်မြန်ပေးစားမှာအဖွားရဲ့အဖိုးကြီးတို့တခြားလူစရာတွေလှုပ်ပေးရအောင်မယ်။မြန်မြန်သွားယူမှာဖြစ်မယ်။အချိန်သိမရဘူး။မောင်လူညာကအလော30ထပ်ပြောပါတယ်။ဦးကြီးရေဟောဒီမှာကျွန်တော်ပြောတာကိုမယုံလို့အဖွားကမပေးဘူးဗျ။အဖိုးကြီးကမောင်လူညာအော်တန်ဝင်ကြရတော့ဒေါသဖြစ်သွားပါတယ်။နေရတိတ်ကိုမိုင်မဲနဲ့မိမ့်ပါပဲ။ကောင်းလေးလိုချင်တာကိုချက်ချင်းထုတ်ပေးလိုက်စမ်း။ထွေတို့လှမ်းတော့ပြီးငေါက်လိုက်တာပေါ့။အဖိုးကြီးထင်နေတာကသူ့မိမဟာမောင်လူညာအတွက်မြေဝတ်တစ်လုံးမပေးချင်လို့ကက်နေတယ်ထင်တာကိုရှိရှိတုန်းကလူကြီးသူမတွေရာရှိရှိသမျှရွှေတုံငွေစလက်ဝတ်လက်စားလေးတွေကိုအထုံးနဲ့ကြစ်ကြစ်ပေါအောင်ထုတ်ပြီးသိမ်းဆီးထားလေးရှိပါတယ်အရေးတကြီးလိုအပ်တဲ့အခါကျမှသာထုတ်သုံးလေးရှိတာကိုဒါနဲ့အဖွားကြီးကရွှေတုံကိုခေါင်းရင်းတက်တာတွေကထုတ်ယူပြီးမောင်လူညာကိုပေးလိုက်တာပေါ့မောင်လူညာဟာငွေတို့ကိုလည်းရရောအိမ်ထောင်ဖေးဘက်ကနေပြေးထွက်သွားတော့တာပါပဲအဲ့ဒီပါနဲ့အတော်ဝူဘေးတနေရကလမ်းစုံလမ်းကွာမှာတစ်ပင်တစ်ပင်ရှိပါတယ်။မောင်လူညာကတစ်ပင်နဲ့မနီမွေးမှာမြေချင်းငါချင်းတူပါတယ်။ပါလာတဲ့ရွှေလိုရှိသားတွေကိုမြေတွင်းငါတွင်းထဲမှာခွဲပြီးမြုပ်လိုက်ပါတယ်။ပြီးတော့ပြန်ဖို့ထားလိုက်တာပေါ့။အဲ့ဒီချိန်မှာမြင်းခွာတန်တွေကိုကြားလိုက်ရပါတယ်။မြင်းစည်းခရီးတဲ့တယောက်အဝေးကလာနေတာကိုမြင်လိုက်ရပါတယ်။မောင်လူညာဟာတိကိုင်းကြောက်တစ်ချောင်းကိုကောက်ကန်လိုက်ပါတယ်။မြင်းစည်းခရီးတဲ့ဟာသူနဲ့မလန်မကန်းကိုရောက်လာပါတယ်။ဒါကိုမမြင်ကြအောင်ဆောင်ပြီးတော့တစ်ကန်းချောင်းနဲ့မြေပြင်ကိုထောက်လိုက်တယ်။ဗဇက်ကလည်းလာလာရွှေတုံးကလေးဒီနေရာကိုလာစုကြ။မြင်းစည်းခရီးတဲ့ဟာမောင်လူညာကိုမြင်းမော်ကနေကြည့်ပြီးတော့ထူးထူးခြားခြားစိတ်ဝင်စားနေတာပေါ့။မင်းအဲ့ဒါဘာလုပ်နေရလဲ။ဆက်စုတဲ့မိကွန်းတစ်ခုမေးလိုက်ပါတယ်။ပထမတော့မောင်လူညာကမြင်းစည်းသမားရဲ့အမေကိုပြန်မပြောပါဘူး။သူကသူစက်ပြောနေတုံးပါပဲ။နောက်တော့မြင်းစီသမားကထက်ကတလဲလဲမေးတော့မှမပြောချင်ပြောချင်နဲ့ပြောလိုက်ပါတယ်။ဟောဒီမော်နေတန်ကလေးကိုစမ်းကြည့်နေတာဗျ။မင်းရဲ့မော်နေတန်ကဘာများလှုပ်ပေးနိုင်လဲ။မြင်းစီခကြီးတဲ့ကထပ်မေးလိုက်ပါတယ်။မင်းကိုနေထုံးမနေစားမှနဲ့ဗျ။လက်တွေ့သိချင်ကျုပ်ရဲ့နှင်တန်နဲ့ထိလိုက်တဲ့မြေကြီးကိုခမားကိုယ်တိုင်တူးကြည့်ပြီးတော့သူတို့ခက်ဆက်ဆက်ပြောလိုက်ပါတယ်။ဒါနဲ့မြင်းစီခကြီးတဲ့ဟာမြင်းမော်ကနေဆင်းပြီးတော့မောင်လူညာရဲ့တက္ကန်ရောက်တဲ့တို့ထိသွားတဲ့နေရာတွေကိုတူးကြည့်တာပေါ့မောင်လူညာရွှေလိုရှည်စားတွေမြုပ်ထားတဲ့နေရာငါးခုကိုတစ်ခုပြီးတစ်ခုတက်ကန်းချောင်းနဲ့ထောက်ပြသွားတယ်လေမျက်စိသမားကတူးလိုက်တဲ့နေရာတိုင်းရွှေလုံးရွှေကလေးတွေတွေ့ရတာ ਨੇ တိတ်ပြီးတော့အံဟောသွားတာပေါ့သူဟာယူအားတဲ့လူဆိုတော့မော်နေတန်ကိုလည်းအယမ်းယုံကြည်သွားပါတယ်အယမ်းအံဟောစရာကောင်းပါလားအဲ့ဒီနေတန်ကလေးနဲ့ကြုံမြင်နဲ့လဲပါလားဗျာအလိုဆိုတော့မောင်လူညာကသူရဲ့ရွှေလိုရွှေစားလေးတွေကိုသိမ့်စီးပြီးတော့စဉ်းစားနေပါတယ်။မဖြစ်နိုင်တာပဲဗျာ။မလဲနိုင်ပါဘူး။သူတို့ဆိုကရှေ့ကိုဆက်လျှောက်သွားပါတယ်။မြင်းစည်းခရီးတဲ့ဟာမြင်းကိုဆွဲပြီးတော့မောင်လူညာရဲ့နောက်ကနေတကောက်ကောက်လိုက်လို့တောင်းပန်ပါတယ်။နောက်ဆုံးကြတော့မောင်လူညာကသဘောတူလိုက်ပါတယ်။မြင်းမော်တို့ခုန်တက်ပြီးတော့တက္ကန်းကျောက်ကိုလှမ်းပေးလိုက်ပါတယ်။နောက်တော့မောင်လူညာဟာမြင်းကိုဒုံဆိုင်ပြီးမောင်းထွက်ပြေးသွားပါလေရောတဲ့။ဒီလိုနဲ့တစားတစားနဲ့အချိန်ကမိုးချုံခံနေနေပါပြီ။မောင်လူညာချမ်းသာကြွယ်ဝတဲ့လူတယောက်ရဲ့အိမ်ရှိမှာမြင်းကိုရက်လိုက်ပါတယ်။မြင်းမော်ကဆင်းပြီးဟိုကြည့်တီကြည့်လှုပ်နေတာပေါ့။တကြွယ်ကြီးဟာအိမ်ဖောင်းဝါကထွက်လာပြီးတော့ဘာကိစ္စလဲလို့မေးပါတယ်။ကျွန်တော်ခကြီးတယ်ပါ။အချိန်မရှိရလို့ညာရခွင့်တောင်းမလို့ပါ။ပုံမှန်တွေ့နေရတဲ့မြင်းဆောင်ထဲမှာကျွန်တော်ရဲ့မြင်းနဲ့တူအိပ်ပါရစေ။တို့တို့ပြောလိုက်တော့တကြွယ်ကြီးကတနာကျင်လာပြီးခွင့်ပြုလိုက်ပါတယ်။ဒါနဲ့မောင်လူညာမြင်းဆောင်ထဲမှာမြင်းနဲ့အတူအိတ်လိုက်ပါတယ်။မရိတ်ခင်မှာလဲမြင်းဆောင်ကိုလုံလုံချုံချုံပိတ်ပါသေးတယ်။ငါဘလို့ပဲအိရအိရကြောက်မထူပါဘူး။ငါမြင်းကငါထက်တန်မှုရှိရဲ့။ငါထက်ပိုပြီးတော့အဖိုးတန်နေ။တို့တို့မကြတကြပြောနေတာကိုတကြွယ်ကြီးကဒါကိုကြားပေမဲ့စိတ်မဝင်စားသေးပါဘူး။မနဲ့အာယုံမတက်ပြီးမောင်လူညာကနိုးလာပါတယ်။သူ့ရဲ့ရွှေလိုရွှေစားတွေကိုမြင်းချီးတဲ့ကိုထည့်ပြီးတွတ်လိုက်ပါတယ်။ပြီးတော့မြင်းဆောင်တောင်ပတ်မှာပြန်အိတ်နေတာပေါ့မနှက်မိုးလေနော်တကြွယ်ကြီးစီကစကားတစ်ခုခဏငါပါတယ်တကြွယ်ကြီးကဒီကောင်ဘာလို့ဖို့စကားငါလာလဲမသိဘူးမင်းညာကလည်းမြင်းကသူ့ထက်အဖိုးတန်တယ်လို့ထူးထူးခြားခြားပြောခဲ့သေးတယ်ထို့သူစဉ်းစားမိပြီးတော့စကားပေးခိုင်းတဲ့သူ့ရဲ့တပည့်ကိုချောင်းကြည့်ခိုင်းလိုက်တာပေါ့မောင်လူညာဟာသူ့ကိုချောင်းကြည့်နေတာကိုမသိကြအောင်ဆောင်ပြီးလှုပ်လှဆအလုပ်ကိုဆက်လုပ်နေတာပေါ့မြင်းချေးတွေကိုစကားလဲထည့်ပြီးရေးဆေးချလိုက်တဲ့အခါမှာမြင်းချေးတွေရေနဲ့ပျော်ပြီးတော့စကားပေါက်ကနေကြာသွားတာပေါ့အဲ့ဒီခါမှာ
စကားထဲမှာရွှေရူရွှေစားလေးတွေဝင်းဝင်းလက်လက်ကြံရိတ်ခဲ့ပါတယ်။ဒါကိုမြင်လဲရတဲ့တကြွေကြီးရဲ့တပည့်ဟာတကြွေကြီးကိုပြေးခေါ်ပါတယ်။တကြွေကြီးဟာသူ့ရဲ့တပည့်နဲ့အတူလိုက်လာပြီးတော့တိတ်တိတ်ကလေးချောင်းကြည့်ကြပေါ့။မြင်းချေတဲ့ကရွှေရုံးရွှေကလေးတွေထွက်လာတာကိုတွေ့တော့တကြွေကြီးဟာမောင်လူညစီကိုရှောက်သွားပါတယ်။တကြွေကြီးလာနေတဲ့အချိန်ကိုကြားတော့မောင်လူညသူ့ရဲ့ရွှေရုံးရွှေကလေးတွေကိုကြပြကြရဖွက်လိုက်ပါတယ်။တကြွေကြီးဟာအဲ့ဒါကိုမမြင်ကြအောင်ဆောင်ပြီးမောင်လူညာကိုမင်းရဲ့မြင်းကိုရောင်းမလားလို့မေးလိုက်ပါတယ်။မောင်လူညာကမရောင်းနိုင်ကြောင်းပြန်ပြောပါတယ်။ဒါပေမဲ့တကြွေကြီးကရွှေစားတထောင်ပေးမယ်လို့ပြောလိုက်ပါတယ်။နောက်ပြီးတော့မောင်လူညာကိုမင်းဆောင်ထဲမှာတညအိတ်ခွင့်ပေးခဲ့တဲ့ကျေးဇူးကိုထောက်ထားပြီးတော့ရောင်းဖို့တပြောပါတယ်။မောင်လူညာကမရောင်းချင်ရောင်းချင်နဲ့ရောင်းလဲရတဲ့အမူအရာမျိုးလှုပ်ထားလိုက်ပါတယ်။နောက်ဆုံးမှာတော့မောင်လူညာရွှေစားတထောင်ယူပြီးတော့တကြွေကြီးရဲ့အိမ်ကနေထွက်လာခဲ့ပါတော့လေ။လက်ကြီးရွာတရွာနဲ့မလန်းမကန်ပါ။လက်တွဲလာတဲ့အဖိုးကြီးဖွားကြီးလင်မယားတစုံတည်းကိုတွေ့လဲရပါတယ်။အဲ့ဒီစုံတည်းဟာအသက်အရွယ်အိုမင်းနေကြပြီလေ။ဒါပေမဲ့လက်ထက်ပြီးစားစေကျော်သက်စုံတွဲလိုပဲချစ်ချစ်ခင်ခင်ကျဉ်ကျဉ်နာနာနဲ့ဆက်ဆံကြတော့မယ်လေ။ဒါကိုတွေ့ရတဲ့မောင်လူညာငရုတ်ကြည့်ပွဲတစ်ခုနဲ့ခန်းစည်းတွေဈေးကဝယ်လာခဲ့ပါတယ်။ပြီးတော့တခြားရွာကရုပ်ချင်းစင်နဲ့အမေနဲ့တမီးနှစ်ယောက်ကိုရွှေစအနှဲငယ်ပေးပြီးခေါ်လာခဲ့ပါတယ်။သူပြောတဲ့အတိုင်းခိုင်းစရာလုပ်ဖို့ပေါ့လေ။ရွာနဲ့အတော်လလန်းမှာခန်းစည်းတွေကိုတစ်ပင်ရှင်းမှကာရန်လိုက်ပြီးတော့တမီးဖြစ်သူမိမပြုတ်ကိုခန်းစည်းတွေနောက်ကတစ်ခေါင်းထဲမှာရက်ဆောင်နေခိုင်းလိုက်ပါတယ်။တကယ်လို့အဖိုးကြီးဘွားကြီးစုံတွဲလာရင်ဘာလုပ်ရမလဲဆိုတာကိုပါကြကြနနတင်ပေးထားလိုက်ပါတယ်။မကြခင်မှာအဖိုးကြီးဘွားကြီးစုံတွဲရာလက်ချင်းတွဲပြီးရှောက်လာကြတာကိုတွေ့လဲရပါတယ်။အဲ့ဒီချိန်မှာမောင်လူညာသူခေါ်ထားတဲ့အမေဖြစ်သူမိမကြီးကိုငရုတ်ကြည့်ပွင့်နဲ့ထက်တလဲလဲတို့ပြီးဗဇက်ကလည်းတတတို့တီးတိုးရေရွတ်စိုးနေတာပေါ့လေ။ဒါကိုမြင်လဲရတဲ့ဘိုးကြီးကမောင်လူညာရဲ့ထူးဆန်းတဲ့အပြုမူကိုစိတ်ဝင်စားမိပါတယ်။ဒါကြောင့်မင်းပါလုံနေရလဲလို့မေးလိုက်ပါတယ်။ဒီမိမကြီးကိုအသက်ပြန်ငယ်သွားအောင်လုပ်နေတာပါ။မောင်လူညာကမဖြည့်ချင်းဖြည့်ချင်းနဲ့ပြောပြလိုက်ပါတယ်။နောက်ပြီးတော့အဲ့ဒီမိမကြီးကိုကလကနောက်ဖက်တဲကိုဝင်သွားခိုင်းပါတယ်။မိမကြီးဟာကလကနောက်ကတစ်ခေါင်းထဲကိုဝင်သွားတယ်။တစ်ခေါင်းထဲကတမီးပြိုကကလကနောက်မှာဆက်ဆောင်နေပါတယ်။မောင်လူညာကထွက်လာနိုင်ပြီလို့အမိတ်ပေးလိုက်တယ်လေ။အဲ့ဒီကမှတမီးပြိုကကလကနောက်ကနေပြန်ထွက်လာပြီးတော့ကျမကိုအခုလိုငယ်ရုပ်ပြန်ပေါ်လာအောင်လုပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်မော်ဆရာကြီးရဲ့။ထို့သူပြောကထွက်သွားပါတော့တယ်။ဒါကိုမြမြကိုတည်းမြင်လဲရတဲ့အဖိုးကြီးစုံတဲ့ရအကြီးအကျယ်ကိုအံ့ဩသွားပါတယ်။မိမပြိုလေးကိုစောစောကဝင်သွားတဲ့မိမကြီးရုပ်ပြောင်းသွားတယ်လို့ယူဆထားတာကို။ဒါကြောင့်သူ့ရဲ့စုံတဲ့ကိုငယ်ရုပ်ပြောင်းအောင်လုပ်ပေးဖို့တောင်းပန်ကြပါတယ်။မဖြစ်ဘူးမဖြစ်ဘူး။တနေ့ကိုတယောက်ပဲလုပ်ပေးလို့ရမယ်လို့ညင်တာပေါ့။ဒီတော့အဖိုးကြီးကသူ့လင်မယားကိုလုပ်ပေးဖို့အထက်တက်ကကတောင်းပန်ကြပါတယ်။အဖိုးခါကိုလည်းထိုက်ထိုက်တန်တန်ပေးပါမယ်လို့ပြောတာပေါ့။အဖိုးကကတော့ထုံးစံတိုင်းရွှေစားတထောင်တိတိပဲ။တပြားတစ်ချက်မှမလျှော့နိုင်ဘူး။မပေးနိုင်ရင်တော့မလုပ်ပေးနိုင်ဘူးလို့မောင်လူညာကတင်းတင်းမာမာပြောပါတယ်။ဒီတော့အဖိုးကြီးကရွှေစားတထောင်ပဲလား။ဒါဆိုရင်လွယ်ပါတယ်။ကျွန်တော်တို့အခုချက်ချင်းရွာကိုသွားပြီးယူလာခဲ့မယ်။ကျွန်တော်တို့ကိုငွေရောင်ပြန်လုပ်ပေးပါတော့ဆိုပြီးတော့အဖိုးကြီးစုံတဲ့ရကမန်းကလန်ရွာကိုတုတ်ချေတင်သွားကြတော့တာပေါ့။အဲ့ဒီချိန်မှာမောင်လူညာတစ်ခေါင်းလေးကမိမကြီးကိုဖတ်ခိုင်းပြီးတော့ရွှေစားနည်းနည်းထပ်ပေးပါတယ်။ဒီအကြောင်းကိုဘသူကမှမပြောဖို့ကိုလည်းနှုတ်ပိတ်လိုက်ပါသေးတယ်။မကြခင်မှာပဲဘိုးကြီးစုံတဲ့ဟာခြေစားတထောင်ကိုအထုပ်ကလေးနဲ့ထုတ်ပြီးပြန်လာကြတာပေါ့။အဲ့ဒီတော့မောင်လူညာခြေစားတွေယူလိုက်ပြီးတော့အဖိုးကြီးကိုအရင်ဦးစွာငယ်ရုပ်ပြောင်းပေးမယ်လို့ပြောလိုက်ပါတယ်။အဖိုးကြီးရဲ့တကောလုံးကိုငယ်ရုပ်ကြည့်ခွေးနဲ့အချိန်များစွာတိုးထီလိုက်ပါတော့တယ်။ဗဇက်ကလည်းတီးတိုးတွတ်တွတ်ရစ်ဆိုပါတယ်။ပြီးတော့မှကဲကလကာနောက်ကိုဝယ်လိုက်ကျုံမခေါ်မချင်းပြန်မထွက်လာခဲ့နဲ့လို့တည်တည်ချာချာမှားလိုက်ပါသေးတယ်။အဖိုးကြီးဟာမောင်လူညာရဲ့စကားကိုရိုရိုတည်တည်လိုက်လာပြီးတော့ကလကာနောက်မှာငင်ငင်တက်တက်ကလေးတွားရက်နေတာပေါ့။အဖိုးကြီးကသူ့ကိုယ်သူမကြာခဏငုံကြည့်နေပါတယ်။ဒါပေမဲ့ဘာဆိုဘာမှထူးထူးခြားခြားပြောင်းလဲမလာဘူးလေ။ဒါကြောင့်မောင်လူညာကိုလှမ်းအောင်ပြောလိုက်ပါတယ်။မော်ဆရာကြီးခင်ဗျာကျွန်တော်တကောလုံးအခုတည်းထိငေရုံမပေါ်သေးပါဘူး။တို့တို့ပြောတဲ့ကြားတော့မောင်လူညာကလကနောက်ထဲကိုပြေးဝင်သွားတာပေါ့ပြီးတော့အဖိုးကြီးရဲ့တကောလုံးကိုလှက်ပက်စစ်စေးရကနေအဖိုးကြီးရဲ့နောက်စီကိုမ
အယုတ်ကျပွေးနဲ့ထူချလိုက်ပါတယ်မိမျောသွားတဲ့ဖွေးကြီးကိုအตาရထိမ့်ပြီးတော့ညီကြီးပေါ်မှာချထားလိုက်ပါတယ်နောက်တော့ကလကနောက်ကနေအင်္ဂလိပ်မပြတ်ပြန်ထွက်လာခဲ့ပါတယ်ဖွေးကြီးခမားယောက်ျားဟာအယုတ်သားတွေရင်ပြီးမာကျောနေလို့ချက်ချင်းရုပ်ပြောင်းလို့မရသေးဘူးနောက်တဲ့နှစ်နာရီရောက်တော့စောင့်ရအောင်မယ်နှစ်နာရီမပြည့်မချင်းဘာမှလှလှရှားရှားမလုပ်နဲ့နော်ဒီအတိုင်းပဲထိုင်ဆောင်နေနှစ်နာရီပြည့်ရင်သူ့ဟာနဲ့သူငယ်ရုံးနဲ့ပြန်ထွက်လာလိမ့်မယ်ဒီကြားထဲမှာကျုပ်ပြောတဲ့အတိုင်းမလိုက်နိုင်ရင်ပြက်ပြဲသွားလိမ့်မယ်နော်တို့တို့ပြောပြလိုက်ပါတယ်သူကအရေးတကြီးချင်းဆိုထားတဲ့နေရာကိုသွားစရာရှိတဲ့အတွက်သွားအောင်မယ်နှစ်နာရီမပြည့်ခင်မှာပြန်လာမယ်လို့ပြောလိုက်တော့အဖွားကြီးကငိုယိုပြီးတောင်းပန်ပါတယ်မော်ဆရာကြီးရဲ့ကျမယောက်ျားဟာကလကနောက်ကနေနုပြိုတဲ့ရုပ်စင်းနဲ့ထွက်လာပြီးတော့ကျမကိုအဖွားကြီးရုပ်တိုင်းမြင်သွားမယ်ဆိုရင်သူစိတ်ပြတ်သွားပါလိမ့်မယ်။တခြားငယ်ရွယ်တဲ့မိန်းကလေးတယောက်ယောက်ကိုချစ်သူအဖြစ်ရွေးချယ်သွားမှဖြစ်ကျမတော့ဒုက္ခပါပဲ။ဒါကြောင့်ကျမကိုလည်းဒီနေ့ပဲရုပ်ပြောင်းပေးပါ။ထို့သို့ပြောလိုက်တော့မောင်လူညာဟာကျုပ်ခမားအတွက်လှုပ်ပေးရမှာဝင်မလေးပါဘူး။ဒါပေမဲ့ခမားကိုကန့်ရံထားဖို့ကလကလေးတွေလိုသေးတယ်။ရှိကရွာမှာတောက်ဝဲပြီးတော့အခုချက်ချင်းပြန်လာခဲ့မယ်။ခမားဘဲမမသွားပဲနဲ့ဟောဒီနေရာမှာပဲထိုင်ဆောင်နေကြနော်အဖွားကြီးအားကျေးဇူးတင်ကြောင်ပြောပြီးတော့မောင်လူညာပြောတဲ့အတိုင်းထိုင်ဆောင်နေကြပါတယ်မောင်လူညာရွှေလုံးရွှေကဲ2000လောက်ရသွားပြီဆိုတော့ဆက်ပြီးတော့လင်းစရာညာစရာမလိုတော့ဘူးလေဒါကြောင့်ရွာကလေးတရွာမှာအေးချမ်းစွာအခြေချနေထိုင်ဖို့ဇုံးပြတ်လိုက်ပါတယ်ဒါပေမဲ့သူပြုခဲ့တဲ့မကောင်းမှုတွေအတွက်ဘယင်ကြီးစီမှာဦးတက်လျှောက်ထားကြတာပေါ့ဒါနဲ့ပဲဘယင်ကြီးအားမောင်လူညာကိုတွေးတဲ့နေရာမှာဖမ်းဆီးခဲ့ဖို့စစ်တီတွေကိုအမိတ်ပေးလိုက်ပါတယ်။ရက်အနေငယ်တည်းမှာပဲမောင်လူညာကိုမိသွားကြပါတယ်။ဘယင်ကြီးကစစ်ဆေးပြီးတော့မောင်လူညာကိုအိတ်ကြီးတိတ်တဲထည့်ပြီးနေဝင်ချိန်မှာမြစ်ထဲကိုပြစ်ချဖို့စီရင်ချက်ချလိုက်ပါတယ်။အာနာဘကွယ်သားတွေကမောင်လူညာကိုအိတ်ကြီးတစ်လုံးနဲ့ထည့်ပြီးတော့ထိတ်ကနေစူစည်းချင်အောင်လဲကြတယ်။နောက်တော့မြစ်စိတ်ကိုတင်ဆောင်သွားကြတာပေါ့။မြစ်စိတ်ကိုရောက်တော့နေဝင်ဖို့အချိန်များကြီးလိုပါသေးတယ်။ဒါကြောင့်မောင်လူညာကိုထဲ့ထားတဲ့အိတ်ကြီးကိုတစ်ပင်တစ်ပင်ရဲ့အောက်မှာခြိထားလိုက်ပါတယ်။အာနာပကွက်သားတွေကတော့မြစ်စိတ်နဲ့မလန်မကန်ကတဲတလုံးထဲမှာထန်းရီသွားတောက်နေကြတာပေါ့။မကြခင်ပါပဲအိတ်ထဲကမောင်လူညာခြေတံပြင်းပြင်းနင်းလာတဲ့တံကိုကြားလိုက်ရပါတယ်။စင်ဦးစီးတယောက်ရဲ့စင်ကိုအော်ငေါက်နေတဲ့တံကိုလည်းကြားလိုက်ရပါတယ်။တဖြည်းဖြည်းနဲ့သူရှိနေတဲ့အယနာကိုရောက်လာတဲ့အချိန်မှာတော့မောင်လူညာကအော်လိုက်ပါတယ်ကျွန်တော်ကိုအင်ရှင်မင်းသားမခန့်ပါနဲ့ကျွန်တော်အင်ရှင်မင်းသားမဖြစ်ချင်ပါဘူးကျွန်တော်အင်ရှင်မင်းသားမလုပ်ပြရစေနဲ့မောင်လူညာရဲ့အတန်ကိုကြားတော့စင်ဦးစီးကမိတ်ဆွေဘာဖြစ်လို့အိတ်ကြီးတဲကနေအော်နေတာလဲဗျဒီတော့မောင်လူညာကအိတ်သေးကနေလှမ်းပြောပါတယ်ဘယင်မင်းမြတ်မှာထီးညွန့်နန်းလျာဖြစ်တားယောက်ကြမရှိဘူးဗျဒါကြောင့်ထီးမွေနန်းမွေဖြစ်ငွေစားဖို့လိုက်ရှာနေကြတယ်ကျွန်တော်ကဒီတစ်ပင်ရောက်မှာအိတ်နေတာကိုတွေ့တော့သူတို့ကအတင်းဖမ်းပြီးတော့ခေါ်သွားဖို့စီစဉ်ကြတယ်ဗျကျွန်တော်ကညင်တော့ဒီအကြီးတဲထည့်ပြီးပိတ်ထားခဲ့တယ်ဗျဒုက္ခပါပဲအခုတို့ကဘယ်ဟုတ်သွားနေကြတာလဲထမ်းရီတောက်ဖို့ဆိုပြီးတော့ထွက်သွားကြတယ်ဗျစင်ဦးစီးရဲ့အမေကိုမောင်လူညာကပြန်ဖြေလိုက်ပါတယ်ခမားကတော်တော်မိုင်မဲတဲ့လူပဲဗျကျုံနဲ့နေရာချင်းလဲမလားစင်ဦးစီးကမျော်လင့်တကြီးနဲ့မေးလိုက်ပါတယ်မောင်လူညာကစဉ်းစားပါအောင်ဗျခမားအိမ်ရှင်မင်းသားဖြစ်သွားပြီဆိုတော့ဘယင်ကြီးနဲ့ရဆန်သွားရင်ဘယင်ဖြစ်လိမ့်မယ်ဒါဆိုရင်တိုင်းပြည်အုပ်ချုပ်တယ်ဆိုတာမလွယ်ဘူးဗျတိုင်းပြည်အုပ်ချုပ်ခြင်းနဲ့တခြားဘရင်တွေနဲ့စစ်တွေတိုက်ရခတ်ရအောင်မယ်စစ်ရှုံးရင်အသက်ခံရမှာနော်ရုတ်တရက်တာနဲ့ပြောပြမယ်စင်ဦးစီးကလက်မခံဘူးလေခမားကတွေးပြီးကြောက်နေတာကိုဗျကျုပ်အရာပဲတစ်ခုမှမကြောက်ဘူးကဲအင်ရှိမင်းသားမဖြစ်ချင်တဲ့ခမားကိုကျုပ်ပြင်ထုတ်ပြမယ်ခမားကျုပ်စင်ကိုအပိုင်ယူသွားပြီတော့မနဲ့လေမောင်လူညာဟာသဘောတူလိုက်ပါတယ်စင်ဦးစီးကသူ့ကိုယ်စားအိတ်ကြီးထဲမှာဝင်လိုက်ပါတယ်မောင်လူညာဟာအိတ်လိုက်ကိုခံခံမြဲမြဲချီနှောင်ပြီးတော့တစ်ပင်နဲ့တွဲချီထားခဲ့ပါတယ်ပြီးတော့စင်ကြီးပေါ်ကိုတက်စီးပြီးတော့အဲ့ဒီနေရာကနေထွက်ခွာခဲ့တော့တာပေါ့အဲ့ဒီချိန်မှာပဲချုပ်အင်ရှိမင်းသားဖြစ်တော့မယ်အင်ရှိမင်းသားဖြစ်တော့မယ်လို့ပျော်ပျော်ပါပါအောင်ဟင်းနေတဲ့အိတ်သေးကစင်ဦးစီးရဲ့တံကိုကြားခဲ့လိုက်ရပါတယ်နောက်တော့မောင်လူညာစင်မောင်းနဲ့လှန်တန်နဲ့စင်ကြီးရဲ့ဥကင်းကိုထိုးတက်လိုက်တယ်ပြီးတော့ဥကင်းကဒဏ်ရာကိုလက်သားတွေဝန်းနိုင်လောက်တဲ့အထိချက်လိုက်ပါတယ်ပြီးတော့ခြုံပုတ်ထဲမှာအိပ်ပြီးတော့စောင့်နေလိုက်တာပေါ့နောက်တနေ့မနေ့ကျတော့လက်ထရရဒံရအပေါက်ကြီးရဲ့ကိုတကောင်မီးတကောင်ဝင်သွားကြပါတယ်အကောင်တော်တော်များများဝင်ပြီးတဲ့အခါလဲကြရောမောင်လူညာကစင်ကြီးရဲ့ဒံရအပေါက်ကြီးကိုအဝင်းဆုပ်တွေနဲ့ကြက်သိမ့်နေအောင်ပိတ်ဆို့လိုက်ပါတယ်အ
အဲ့တော့လက်ထားတွေလည်းထွက်လို့မရတော့ဘူးပေါ့ပြီးတော့မောင်လူညာစင်တီကောင်ဘောကိုတက်စီးလိုက်ပါတယ်နောက်ပြီးတော့စင်ရက်ကိုလုံးကြီးကိုတစ်ကိုင်းနဲ့တဘုံဘုံရိုက်ပါတယ်စင်တီရဲ့ဝမ်းကောင်းတဲ့ကလက်ထားတွေဟာကြောက်ကြောက်လန့်လန့်နဲ့စူပောင်းပြီးပြန်လဲကြတယ်ဒါကြောင့်စင်ကြီးတစ်ခုလုံးဟာကြွတ်တက်သွားတော့တာပေါ့မောင်လူညာစင်ကြီးရဲ့ကိုကိုအဆက်မပြတ်ရိုက်နေတယ်များလေထဲမှာပြန်တက်သွားနေပါတယ်ရိုက်တာလဲရလိုက်ရောအထဲကလက်ထတွေရာမပြန်ကြတော့ဘူးလေဒါကြောင့်မြေပြင်ပေါ်ကိုတဖြည်းဖြည်းချင်းပြန်ကျလာခဲ့ပါတယ်ဒီလိုနဲ့မောင်လူညာစင်ပြန်ကြီးစည်းလာတယ်လို့မှတ်ထင်ရပါတယ်မြို့လေကောင်ကမြေကွက်လက်မှာဆင်းလာခဲ့ပါတယ်ဘယင်းကြီးနဲ့သူ့ရဲ့အတိုင်ပင်ခံအမတ်တွေရာအဲ့ဒီတရင်ကိုကြားရတော့လီလာကြည့်ရှုဖို့ရောက်လာကြပါတယ်ဘယင်းကြီးဟာမောင်လူညာကိုမှတ်မိနေပါတယ်ဒါကြောင့်အံဝန်းသွားမိတာပေါ့မင်းကိုမနေ့ကပဲမြစ်သေးကိုပြစ်ချခဲ့တာမဟုတ်ဘူးလားကွာဘယင်းမင်းမြက်ကမေးလိုက်ပါတယ်မှန်ပါတယ်ဗျာကျွန်တော်မြေရောက်တဲ့ရောက်သွားတော့ငကားမင်းနဲ့တွေ့ပါတယ်ငကားမင်းကကျွန်တော်ကိုစင်မြန်တကောင်လက်ဆောင်ပေးလိုက်လို့ကျွန်တော်ပြန်တက်လာတာပါမောင်လူညာကပြောလိုက်ပါတယ်ဘယင်းကြီးကအဲ့ဒီစင်မြန်ကြီးကိုစီးကျင်တယ်လို့ပြောတော့ကျွန်တော်ကိုအင်ရှင်မင်းသားခန့်ရင်စင်ပြန်ပေးမယ်လို့မောင်လူညာကပြောတာပေါ့ဘယင်းကြီးကလည်းတားထောက်သမီးကမရှိရနဲ့ဆိုတော့အတော်ဖြစ်သွားတာပေါ့မောင်လူညာအင်ရှိမင်းသားအဖြစ်ရရှိသွားတဲ့အတွက်ဘယင်ကြီးကိုစင်ပေါ်တင်ပေးပြီးတော့ဒုံးနဲ့အဆက်မပြတ်စင်ရက်ကိုကြီးကိုရိုက်ခိုင်းပါတယ်အထဲကလက်ထောက်တွေပြန်ကြတော့စင်ကြီးဟာကြွတ်တက်ပြီးတော့ကောင်းငင်ထိပြန်သွားသလိုဖြစ်သွားတော့တာပေါ့တဖြည်းဖြည်းနဲ့မျိုးနဲ့ဝေးလာတော့ဘယင်ကြီးဟာပြန်လှည့်လို့လည်းမရစင်းဖို့လည်းမဖြစ်နဲ့တစ်ချိန်လုံးရိုက်လီပြန်လီပဲနောက်ဆုံးတော့ဘယင်ကြီးဟာစင်ဦးကင်းကဒဏ်ရာပေါက်ကိုအဝိစုတ်တွေဆိုထားတာမြင်လိုက်ရပါတယ်ဒါနဲ့ဘယင်ကြီးကအဝိစုတ်တွေကိုဆွဲထုတ်လိုက်ပါတယ်။ဒါကြောင့်အထဲကလက်ထတွေရာဒဏ်ရာအပေါက်ကြီးတွေကနေတကောင်မီတကောင်ပြန်ထွက်ကုန်ကြတာပေါ့။နောက်ဆုံးကြတော့လက်ထတွေမရှိတော့ဘဲနဲ့စင်တီကောင်ကြီးဟာမြေပြင်ပေါ်ကိုအရှိန်ပြင်းပြင်းနဲ့ကျပြီးတော့ဘယင်ကြီးလည်းနှဲ့ရွာဆန်းသွားပါတော့တယ်။အကြံကောင်းတဲ့မော်လူညာနောက်ဆုံးမှာတော့ဘယင်ဖြစ်သွားပါတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အလုံးမဲ့ဘ ഹു ဒုဒတဲ့ဆုံးတရားရကြလိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။